ဇန်နဝါရီလ28ရက်နေ့မှာစက်တင်ဘာ9ရက်သည့်ဆစ်ဆေမှုရကိုဗစ် -19 ဖြစ်ပွားသူများရဲ့80ရာခိုင်နှုန်းမှာကာကွယ်ဆေးထိုးနှံထားခြင်းမရှိသူများဖြစ်တယ်လို့စက်တင်ဘာလ12ရက်နေ့ညပိုင်းမှာကြမ်းမိုင်ဝင်ဌာနရဲ့တင်ပြထုတ်ပြန်ကြေညာရသေးပါတယ်။အဲ့ဒီဆစ်ဆေမှုရရခုနစ်ဇန်နဝါရီလ28ရက်မှာတနမာ9ရက်သည့်ဆစ်ဆေမှုဖြစ်ပြီး55,600ရာခိုင်နှုန်းမှာကာကွယ်ဆေးတစ်ကြိမ်ထိုးနှံထားပြီး400ရာခိုင်နှုန်းမှာကာကွယ်ဆေးအကြိမ်ဖြစ်ထိုးနှံထားပြီးဖြစ်ရွေး တုံညာဒတမ7ရဂိုင်လုံးမှာထတ်ဆောင်ကာကွယ်ဆေးထိုးနှံသူများဖြစ်다라고တွေ့ရရလို့သိရပါရယ်။စက်တမလ12ရက်နေ့ည8နာရီမှာစက်တမလ12ရက်နေ့ည8နာရီတွင်တကွဲနမူနာစုစုပေါင်း11306ခုအားဆေးစစ်ခဲ့ရာ COVID-19 ရောဂါတကွဲတီပြလူနာသည်204ဦးတွေ့ရှိခဲ့ရလို့သိရပါရယ်။ဒါကြောင့်စက်တမလ12ရက်နေ့တကွဲနမူနာစုစုပေါင်း ၈3သိန်း၅၂၅၈၁ခုအဆစ်ဆေးခဲ့ပြီးကိုဗစ်-၁၉တကွဲဒီပြူလ ුණ ာစုစုပေါင်း၆သိန်း၁၀၀၈၅၆ဦးရှိပြီဖြစ်ကတကွဲဒီပြူလ ුණ ာများအားနေအိမ်မှတည်ကြားထားရှိခြင်းနဲ့စေရုံများမှတည်ကြားထားရှိကုသပေးခြင်းများဆောင်ရွက်ခဲ့ရာစက်တင်ဘာလ၁၂ရက်မှာပြောင်းလဲကောင်းမွန်လာသူ၅၉ဦးရှိသဖြင့်ပြောင်းလဲကောင်းမွန်လာသူစုစုပေါင်းမှာ၅သိန်း၉၀၀ 4339柱ရှိပြီဖြစ်ပြီးတည်ဆုံးသူထပ်မှတ်ရှိတဲ့အတွက်တည်ဆုံးသူစုစုပေါင်းမှာ1942柱ရှိတယ်လို့သိရပါတယ်။